โอเคมิงลาပါရှင်ဒီနေ့ကတော့အမငရဲ့ကိုပင်စိမ့်နဲ့ငရုတ်သီးစိမ့်ချက်လေးချက်ပြမှာဖြစ်ပါတယ်အဲ့တော့အမငရုတ်သီးစိမ့်ချက်လေးဖြစ်တဲ့အတွက်ငရုတ်သီးသုံးပါတယ်မိမိစားနိုင်သလောက်ပါအမကတော့အသေးနဲ့အရှိကိုမျှပြီးတော့သုံးထားပါတယ်ပြီးရင်အမတို့ငရုတ်သီးကိုစပြီးတော့ထောင်ကြမယ်เนาะအဲ့တော့ငရုတ်သီးကဆင်တတ်တယ်ဒီလိုစုံမျိုးလေးရှိရင်เนาะလွယ်ကူပါတယ်เนาะအပေါ်အအုပ်လေးနဲ့ဆိုတော့ကိုယ့်ကိုလာမစင်ဘူးပေါ့ငရုတ်သီးစိမ့်လေးတွေကျင်ညက်လာပြီဆိုရင်အမားကျက်သူမြူ6မွာထည့်ပါတယ်ကျက်သူမြူကငရုတ်သီးစိမ့်ထဲနဲနေရပါမယ်နော်ဟုတ်ကဲ့ပါအကုန်လုံးကျင်ညက်လာတဲ့အနေထားလေးတစ်ခုကိုရောက်ရှိလာပါပြီနော်โอเคပါအမတို့စီစားတတ်ကြမယ်အဲ့တော့အမအိုးရဲကိုစီထည့်ပါတယ်အမကတော့အများအပြားတန်လျင်စီသုံးပါတယ်အကြော်ရီအတွက်သာအမကပဲပစက်စီသုံးတာပါကိုစားမဲ့အရာကြတော့အမကတန်လျင်စီသုံးပါတယ်တန်လျင်စီကကျန်းမာရေးအတွက်အထူးပင်သင့်လျော်ပါတယ်เนาะအဲ့တော့ထောင်းထားတဲ့ကျက်သွန်မြူနဲ့ငရုတ်သီးစိမ့်ကိုအမထည့်ပါတယ်ထည့်ပြီးတော့သူ့ကိုမှွှင်းနေအောင်စီတက်မယ်เนาะဒီမှာအမတခုပြောချင်တာကကျက်သွန်မြူနဲ့ငရုတ်သီးစိမ့်စီတက်မယ်ဆိုရင်အရန်ပုံတက်ပါတယ်အဲ့တော့အဲ့ဒါကိုတော့တတိချားစီစဉ်ပါတယ်เนาะအရန်ရင်ကိုမှုန်တက်ပါတယ်နှာချီတက်တဲ့အနံ့အရန်ကိုပြေးပြီးတော့ထွက်လာတတ်တယ်เนาะအရန်မှုန်နေဆိုပေမဲ့အရန်ကိုစားကောင်းပါတယ်ကျက်သွန်မြူနဲ့ငရုတ်သီးစိမ့်ကိုစီတက်ပြီးတော့ချက်ရင်အရန်စားကောင်းပါတယ်เนาะဟုတ်ကဲ့ပါအမဒီလိုကြက်လာပြီအရန်လည်းမွေးလာပြီဆိုရင်အမတို့တုံးထားတဲ့ငရန်တစ်ကောင်မှာဒီငရန်တစ်ကောင်ကအမ 0.7 kg ရှိပါတယ်အဲ့တော့ငရန်ကိုအမဒီတဲကိုထည့်ပြီးတော့သူ့ကိုတမဝအောင်လိမ့်ပေးမယ်နော်မမတို့ရဲ့ဒီငရန်လေးနဲ့စီသက်လေးကတမဝအောင်အချိန်နည်းငယ်ပေးပြီးတော့အမတို့လိုက်ပြီးတော့သူ့ကိုလိမ့်ပေးရမယ်နော်ဟုတ်ကဲ့ပါအကုန်လုံးတမလာတဲ့အနေထားဆိုရင်အမရေထည့်ပါတယ်ရေကတော့မိမိကြိုက်နှစ်သက်တလောက်ထည့်ပါနော်အမကတော့ဒီမှာစီပြန်ပေါ့နော်စီပြန်ဆိုပေမဲ့ရေကြံလေးချက်မယ်အဲ့တော့ဒီလိုမျိုးအနေထားရောက်လာပြီနော်အဲ့တော့ပုတ်ပွဲဆူလာရင်အမတို့အရသာထည့်ပါမယ်အဲ့တော့အရသာကတော့မိမိကြိုက်နှစ်သက်တလို့ထည့်နိုင်ပါတယ်အမကတော့ဒီမှာစက်သားမုတ်သုံးပါတယ်ကိုကအချုံမုတ်ကြိုက်ရင်အချုံမုတ်သုံးပါနော်အဲ့တော့စက်သားမုတ်ဇွန်ရဲ၄ပုံ၃ပုံထည့်ပါတယ်ဟုတ်ကဲ့ပါအဲဒီနောက်မှာအမခင်းစီနှစ်စွန်းထည့်ပါတယ်ဒီစတိုင်ကတော့ထိုင်းစတိုင်ဖြစ်ပါတယ်နော်ဒီစတိုင်ကအရန်ဆားလို့လည်းကောင်းတယ်မွှေးလည်းမွှေးတယ်အရသာလေးကအရန်ကိုအရသာရှိတယ်အဲ့တော့ဒီမှာကအမတို့ကခင်းစီသုံးတဲ့အတွက်ပန်းကမြိုင်အကြီးသုံးပါတယ်ခင်းစီနဲ့ပန်းကမြိုင်အကြီးကအရန်မြင်လိုက်ဖက်လာပါတယ်အဲ့တော့အမဒီထဲမှာပန်းကမြိုင်အကြီးနှစ်စွန်းထည့်ပါတယ်ရတာကတော့မိမိရဲ့ရေအနေများပေါ်မူတည်ပြီးတော့ချိန်ဆပြီးတော့ထည့်နိုင်ပါတယ်အဲ့နောက်မှာအမတို့ရတာတွေကိုတမဝအောင်ရောင်မလေးနဲ့အသာလေးတွန်းထုတ်ပေးမယ်နော်အရင်မွေလိုက်ရင်အမတို့ရဲ့ငါးတွေပဲ့ထွက်သွားလက်ပါတယ်ဒီအိုးလေးကိုရေလိုတဲ့အနေထားရောက်တဲ့အထိချက်ပေးမယ်ပြီးတော့ငါးလေးတွေကျက်တဲ့အထိချက်ပေးမယ်နော်ငါးကတော့အမတို့7မိနစ်လောက်ဆိုရင်ကျက်ပါတယ်နော်အဲ့နောက်မှာအမတို့ရေခမ်းလာပြီးမို့လို့အမကဒီမှာပင်စင်းရွက်ထည့်ပါတယ်ပင်စင်းရွက်နဲ့ဒီငါးကဒီလိုအုပ်ပြီးထည့်ရင်အရန်ကိုလိုက်ဖက်လာပါတယ်စားလို့လည်းကောင်းပါတယ်เนาะအမတို့ကဖောင်မဟုတ်ဘူးเนาะဒါပင်စင်းရွက်ပင်စင်းရွက်ကိုမှထည့်ပါတယ်ထည့်ပြီးတော့သူ့ကိုမိပိတ်ပြီးတော့စီပြန်တဲ့အထိစောင့်မယ်เนาะဟုတ်ကဲ့ပါအခုဆိုရင်အတင်းစားသုံးနိုင်တဲ့အမတို့ရဲ့ငရဲ့ငရုတ်သီးစိမ့်ချက်ပင်စင်းအုပ်လေးရရှိပါပြီ Thank you ပါ